ရရင်ချင်းပြီးတဲ့ဖေယမှာညတကောင်လူတွေအများကြီးလျှောက်လာပြီးကိုကြရတယ်။မနက်၄နာရီလောက်ကြပြောက်သွားတယ်လို့ထူးကြမှုတွေကိုပြောပြလာတဲ့ဖြူမြအောင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့မှာတော့ချင်းတောင်မှာဖေယသွားတဲ့ရင်ထူးကြမှုတွေကြောင့်တွေ့ခဲ့ရတဲ့အကြောင်းကိုပြောပြလာတဲ့အီယာဝရီတာလီဖြူမြအောင်ရဲ့အကြောင်းကိုပြောပြပေးမှာပဲဖြစ်ပါတယ်။ ဖြူမြအောင်ဟာမြမအိုက်ဒေါ်စီဇန်3မှာဝင်လာရခဲ့တဲ့ဆိုရှယ်တောက်ပါ။စီရင်နော်ပါတဲ့တုံမို့မြမအိုက်ဒေါ်ကိုလာပြိုင်မှုလမ်းစီရိတ်တောင်မှရှိခဲ့ပါဘူး။သူရဲ့အတိအကိုတယောက်ဆိုင်မှာစပွဲတို့ကိုလုပ်ပြီးငွေနဲ့တောင်းခွဲချေယူကရန်ကုန်မြို့သို့တက်လာပြီးပြိုင်မှုဝင်ခဲ့တာပါ။မြမအိုက်ဒေါ်ကပြုတ်လုခဲ့သမျှပွဲတွေတိုင်းမှာတော့စီဇန်3ကအပေါဆုံးနဲ့ခရီးရထဆောင်ပွဲတစ်ခု
ပြည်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 ပြ
ပြိုင်ပွဲမှာနိုင်မှုရွာကိုင်းလုံးများခဲ့ပေမဲ့တကယ်ပြိုင်ပွဲနေ့ကြီးမှာတော့တစ်ဖက်ပြိုင်ဘက်ကလာရောက်ရှင်ပြိုင်ခြင်းမရှိခဲ့တဲ့ပုံတယောက်တည်းပြိုင်ပြီးဝင်လာရှာသွားတယ်လို့တစ်ဖက်ပြိုင်ပွဲဖန်တွေကလောက်ပြောက်ခဲ့ကြပါသေးတယ်။ဒါပေမဲ့လည်းစိတ်ထားကောင်းတဲ့ဖြိုးမြအောင်ဘက်ကတော့ဘာမှတုတ်ပြက်ခဲ့ခြင်းမရှိပါဘူး။ဖြိုးမြအောင်ဟာစည်ရင်စိတ်ထားကောင်းတယ်လို့ဘာသာတရားကိုလည်းအလွန်ကန့်ရှိုက်တတ်သူတယောက်ပါသူဟာချင်းတောင်နန်းစီရတော့ဦးတေသောတာရနဲ့တူဖះရတဲ့ပုံချင်းတောင်ဟာခါကိုရောက်ရှိနေစဉ်ထူးခြားမှုတွေလည်းကြုံတွေ့ခဲ့ရပါသေးတယ်။ဖះကညာရင်းချင်းအပြီးတည်တာလေ။အဲ့ချင်းအဲ့ဒီအနီးနားကလူတွေကလာကူကြတဲ့ည7:00လောက်မှာပေါ့။မိုးချုပ်လာလေလာကူတဲ့သူတွေများလေပါပဲ။လာတဲ့သူတွေကလည်းတော်တော်များတဲ့ဒါပေမဲ့မနက်4:00မိုးလင်းခန့်ဒီမှာပျောက်သွားကြတယ်။ကျွန်တော်ကငငယ်ကလေးကဘာသာရေးကိုဝါသနာပါတာပါ။ပုံကိုယ်တွေကအိမ်မက်လာပေးတယ်တခါတလေဒီတိုင်းလာတာလည်းရှိတယ်။ကျွန်တော်အတိထူးရှာလာနိုင်အောင်ကြိုးစားနေတယ်။ရှာလာရင်တော့ဖုန်းကြီးပေးဝတ်ဖို့ရှိပါတယ်လို့ပြောခဲ့ပါဗျ။ဘာသာရေးကတော့ကိုကိုွယ်ရအတိအသည့်ရဲ့အဆုံးအမတွေရှိတယ်ပေါ့နော်။အဲ့အတိုင်းလိုက်နာနိုင်ရင်တော့ကောင်းပါတယ်။ထူးခြားတာတော့ရှိပါတယ်ကျွန်တော်ဒီချုပ်နေရာတွေမှာဒီဟိုချင်းတောင်မှာကျွန်တော်ဟာခါမှာသွားတည်တော့ဆိုရင်ညာရင်းချင်းအပြီးတည်တာလေ။ဒါတော့အဲ့မှာလာပြီးတော့လေအဲ့နာမှာရှိတဲ့မျိုးကမျိုးနေမျိုးမှနေရတဲ့လူတွေကလည်းလာပြီးတော့ကူလုတ်တယ်။ဒါပေမဲ့အများကြီးပဲဗျာ။ပြီးရင်အဲ့လူတွေကချို့လူတွေကကိုတည့်ရတဲ့လူတွေပါချို့လူတွေဘယ်တွေပြောက်လို့ပြောက်သွားမှာလဲအဲ့လိုမျိုးတွေထူးခြားရတာရှိပါတယ်။အဲ့ဒါကတော့ဟိုအားလုံးကြုံကြတာပေါ့နော်။ဟိုဒီဖျားတဲ့နေတဲ့ချိန်မှာတော့လာကူကြတာများတယ်။အဲမိုးလင်းကနေလောက်အဲ့၄နာရီထုတ်ကနေလောက်ကြတော့သူကမတွေ့တော့ဘူး။အများကမှလာကူကြတာ။လူကတော်တော်များတယ်ဗျာ။အများကြီးပဲအဲ့လိုဟုတ်တယ်။အများလို့လဲအဲ့လိုလာကူရလို့လဲဖေဟာအဲ့လိုပြီးသွားတာနင်မို့ဆိုရင်မပြီးတော့တင်ရတဲ့တွေမလွယ်မိုးချုပ်တော့မိုးချုပ်လာလေသူကညစ်နေလာလေ7:00 10:00 ကြောလာလေသူကတနေရာရောက်တယ်အမှမမြဲတဲ့သူတွေရှိမယ်သူတို့တွေအတွက်ကျွန်တော်သူတို့ကိုကိုွယ်တာလည်းမဟုတ်သူတို့ခိုင်းနေတယ်လှုပ်ချင်ပါတယ်လှုပ်တယ်ဒါပေမဲ့သူတို့ဒီဘဝကနေကျွတ်မယ်လွတ်မယ်ပေါ့နော်သူတို့ကောင်းမယ်ဆိုရင်ကျွန်တော်လှုပ်တယ်သူတို့တွေအမှလာတယ်သူတို့လာတဲ့ချိန်မှာကျတော့သူတို့ကလူပုံစံအတိုင်းပါပဲနော်တမန်လူတိုင်းပါသူတို့ပြန်သွားကမှပဲအဲ့လိုတိလိုက်တာလာပြောတာပါအဲ့လိုမျိုးလူအများကြားထဲမှာလာရတယ်သူတို့လာပြောလိုအပ်တာလေးလာပြောတယ်ပြောပြီးပြန်သွားအဲ့လိုမျိုးတွေကျွန်တော်စဉ်းစားရတာတစ်ခုရှိတယ်ကျွန်တော်အားထုတ်မယ်အခုစူးစမ်းနေတယ်ပေါ့နော်ကျွန်တော်အတိထူးရမယ်ရတဲ့အချိန်ဆိုရင်တော့ကျွန်တော်ခုနပြောသလိုပေါ့ဝင်ဝဲသွားနိုင်တယ်နော်အခုကတော့ကျွန်တော်စူးစမ်းသေးပါဟုတ်ကဲ့ပါရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့အကြောင်းလေးကိုလည်းကျေနပ်ကြလိမ့်မယ်လို့ထင်ပါတယ်ရှင်ဒီလိုမျိုးဆယ်လေးတွေသတင်းကြောင်းလေးတွေကိုသိချင်တဲ့ဆိုရင်တော့ညီမတို့ page ကို like and follow လေးလုပ်ထားပေးပါဦးနော်။တာယာတော်နေလေးဖြစ်ပါစေရှင်။